ဘီလီယံနာတထင်းကြီးတယောက်ဟာစင်းရဲတဲ့ရဲခွက်တစ်ခုမှာသူဟာစူပါမားကတ်တစ်ခုဖွင့်ဖို့ဆုံးဖြတ်ချက်ချပါတယ်။ဆုံးဖြတ်ချက်ချပြီးတော့မှအဲ့နေရာကိုကွင်းဆင်းပြီးတော့တွားကြည့်ပါတယ်။သူ့ရဲ့ပတ်စံအိတ်ကအဲ့ဒီမှာကြပြောက်ခဲ့ပါတယ်။အင်ကိုပြန်ရောက်တဲ့ခါမှာတော့သူ့ပတ်စံအိတ်ကကြပြောက်ခဲ့တာကိုသိတဲ့အတော့သူဟာသတင်းစာထဲမှာကြော်ညာပါတယ်။ဒီပတ်စံအိတ်ကိုပြန်တွေးလို့ရှိရင်သူ့စီကိုဖုန်းဆက်ပေးဖို့သူဟာကြော်ညာလိုက်ပါတယ်။ရက်အနှဲငယ်ကြာတဲ့အထိအောင်ဘသူမှသူ့စီကိုဖုန်းဆက်မလာပါဘူး။အဲ့တော့သူဟာဒီပတ်စံအိတ်လုံးဝစိုးသွားပြီဆိုပြီးတော့သူဟာထင်မိပါတယ်တကယ်တမ်းကျတော့သူကအဲ့ဒီပတ်စံအိတ်ထဲကပတ်စံကိုပြန်မလို့ချင်ပါဘူးအရေးကြီးတဲ့သူ့ရဲ့ credit card တွေတခြားသောစာရွက်စာတမ်းတွေကိုပဲသူကပြန်လို့ချင်တာပါရက်အနှဲငယ်ကြာတဲ့ခါမှာတော့ကောင်လေးတယောက်ကသူ့ရဲ့ပတ်စံအိတ်ကိုသူကောက်ရထားကြောင်းဖုံးဆက်လာပါတယ်အဲ့ဒီတော့တထင်းနဲ့သူ့ရဲ့ body card ဟာကောင်လေးစီကိုလိုက်သွားပြီးတော့မှပတ်စံအိတ်ကိုပြန်ယူပါတယ်ပြန်ယူပြီးတော့မှတထင်းကကောင်လေးကိုမင်းပါလို့ခြင်းလဲမင်းရဲ့ရိုးသားမှုအတွက်ငါတခုခုချီးမြှောက်ချင်ပါတယ်လို့ပြောတဲ့အခါမှာကောင်လေးကကျွန်တော်ကိုဒေါ်လာ2ချက်ပေးပါလို့တောင်းလိုက်ပါတယ်တထင်းကြီးကအံ့ဩသွားပြီးတော့မှဒေါ်လာ2ချက်ဘာကြောင့်တောင်းတာလဲလို့မေးလိုက်တဲ့အခါမှာကောင်လေးကကျွန်တော်တထင်းကြီးစီကိုဖုန်းဆက်ဖို့ကျွန်တော်ကြိုးစားတယ်ဒါပေမဲ့ကျွန်တော်စီမှာပတ်စံမရှိတဲ့အတွက်ကျွန်တော်ဟာစိုင်းပိုင်းရှင်တယောက်စီကနေပြီးတော့မှဒေါ်လာ2ချက်ချီးပြီးတော့မှဖုန်းဆက်ခဲ့ပါတယ်အဲ့ဒီ2ချက်ကိုကျွန်တော်ကပြန်ဆက်ခြင်းတဲ့အတွက်တထင်းကြီးစီကနေပြီးတော့ပြန်ပြီးတော့တောင်းလာပါလို့ပြောလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့ဒီတထင်းကြီးဟာဒီကောင်လေးရဲ့ရိုးသားမှုကိုဂုံပြုတဲ့အနေနဲ့အဲ့ဒီစင်းရဲတဲ့ရက်ွက်ထဲမှာစူပါမားကတ်မဖွင့်တော့ဘဲနဲ့စင်းရဲတဲ့ကျောင်းသားတွေအတွက်အခမဲ့ကြောင်းကြီးတစ်ခုဖွင့်ပေးလိုက်ပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်ကဘာပြောချင်တာလဲဆိုတော့တခါတလေမှကိုယ့်ရဲ့ရိုးသားမှုလေးဟာကိုယ့်ရဲ့အတိုင်းဝိုင်းကြီးတစ်ခုလုံးကိုကောင်းစားသွားစေနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုလို့ရှိရင်အရေးကြီးဆုံးသည် honesty ဖြစ်ပါတယ်ရိုးသားမှုဖြစ်ပါတယ်ရိုးသားတဲ့လူငယ်တွေဒီအောင်မြင်မှုအတွက်ကြီးပွားချမ်းသာဖို့အတွက်အစဉ်သင့်ဖြစ်နေပါတယ်ကိုယ်တွေမဟုတ်ပါဘူးကိုယ့်ရဲ့အတိုင်းဝိုင်းကိုပါအောင်မြင်ကြီးပွားချမ်းသာစီပါတယ်သူတို့ကိုလည်းစိတ်ချမ်းသာစီပါတယ်ကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာနိုင်ငံကြီးဟာအခက်အခဲတွေပြဿနာတွေကြုံတွေ့နေပါတယ်ဒါပေမဲ့ဒီအခက်အခဲတွေပြဿနာတွေဟာမကြခင်မှာပဲကျော်လွန်သွားနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်ရဲ့လူငယ်တွေကလည်းအဲ့လိုယုံကြည်ထားပါမကြခင်မှာဒီပြဿနာတွေပြီးဆုံးသွားတော့မယ်လို့ယုံကြည်ထားပြီးတော့မှရိုးသားစွာနဲ့ဘဝကိုနေတိုင်းဖြတ်သန်းပါအဲ့ဒါဆိုလို့ရှိရင်တော့နေ့စဉ်ရှင်သန်မှုဟာပျော်ရွှင်စရာကောင်းပါလိမ့်မယ်ဒီကြောင်းအရေကနေပြီးတော့ကြိုးတစုံတရာရတယ်ဆိုလို့ရှိရင်ကွန်မန့်မှာကိုဘာရလိုက်တယ်လဲဆိုတာကိုရေးပေးပါဒီဗီဒီယိုကိုအဆုံးဖြောင်းကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကိုညံလင်းအောင်ပါမင်္ဂလာရှိတော်နေလေဖြစ်ပါစေ